လက်ထားကိုတောင်းတင်အကောင့်တွေပြည့်မြန်ပြီးမနက်ဖြန်တဲ့ဘဲစင်ကာပူကြော်တက်မယ်ဆိုတဲ့မျှော်လင့်ချက်တွေနဲ့ nrd ကိုမဲ့ပေးခဲ့ကြတဲ့စီမံအလိန်ခံရတဲ့သေမထူနေမထူပြည်သူလူတို့ကြီးခမရလက်ထားကိုတောင်းတင်အကောင့်တွေပြည့်မြန်ပြီးမနက်ဖြန်တဲ့ဘဲစင်ကာပူကိုကြော်တက်မယ်ဆိုတဲ့မျှော်လင့်ချက်တွေနဲ့ nrd ကိုမဲ့ပေးခဲ့ကြတဲ့သေမထူနေမထူပြည်သူလူတို့ကြီးခမရကျွန်တော်ခမရတို့ကိုနန်းခမ်းယုံရင်တ ሪ ရအဘွားပဲ ဟုတ်ကြပါတော့ခမရတို့ကတော့ဒီနေ့ဂရီပေးထားတဲ့အတိုင်းပဲရခိုင်နော်ကျွန်တော်တို့အာရကန်နိုင်ငံတော်ကြီးနဲ့ဒီလွတ်တော်ထဲမှာရွေးကောက်ပွဲဝင်မဲ့ဆိုတော့ဒီရခိုင်တိုင်းရင်းသားလွတ်တော်ကိုယ်စားလှယ်တွေကသစ္စာပေါက်ဖြစ်တဲ့အကြောင်းကျွန်တော်ခမရတို့ရှင်းပြပါမယ်။နှစ်ပေါင်း100တရာတော်တွက်လောက်မှဒီတ냐ဝရီနိုင်ငံတော်ကြီးပြည့်စည်သွားပြီတဲ့နောက်မှာပေါ့နော်ရခိုင်တိုင်းရင်းသားတွေရဲ့စီလုံးညီညွတ်မှုဟာ ဒီနေ့အချိန်မှာအမြင့်မားဆုံးကိုရောက်နေတယ်ကျွန်တော်ထပ်ပြောပြရစီရခိုင်တိုင်းရင်းသားတွေ哦လေခင်ဗျားတို့ဘိုးတော်ဥဝัยကနေတ냐ဝတိနိုင်ငံတော်ကြီးပြတ်သွားပြီတဲ့နောက်ပိုင်းမှာရခိုင်တိုင်းရင်းသားတွေရဲ့စီလုံးညီညွတ်မှုဟာဒီနေ့အချိန်မှာထိတ်ဆုံးကိုရောက်နေတယ်ခင်ဗျားတို့ထပ်ပြီးတော့ပြောမှနော်ရခိုင်တိုင်းရင်းသားတွေစစ်ရှောင်ဒုက္ခတွေကြီးအများကြီးဖြစ်နေတယ်ရခိုင်တိုင်းရင်းသားရွှေပြောင်း အလုအမားတွေအများကြီးဖြစ်နေတယ်မလေးရှားမှာရခိုင်တိုင်းရင်းသားတွေအများကြီးရှိတယ်အမျိုးမျိုးရှိနေတယ်ရခိုင်တိုင်းရင်းသားတွေဒုက္ခရောက်နေတာကိုကျွန်တော်သတိချာချာသိတယ်တို့တော့ရခိုင်ဒီဥစ္စာပေါ့ရွေးကောက်ပွဲကိုနော်ရွေးကောက်ပွဲကိုရခိုင်လှတ်တော်ကိုစလဲတွေဘာဖြစ်လို့မဝင်သင့်တဲ့လဲ ကဲတော့အမှားတိုင်းပေါ်မှာရခိုင်လွတ်တော်ကိုယ်စားလှယ်တွေဟာစစ်တပ်နဲ့လည်းပေါင်းခဲ့ပြီးသွားပြီ။ NLD နဲ့လည်းပေါင်းခဲ့ပြီးသွားပြီ။ဘာမှဖြစ်မလာဘူး။ရခိုင်လွတ်တော်ကိုယ်စားလှယ်တွေဟာ NLD နဲ့လည်းပေါင်းခဲ့ပြီးသွားပြီ။ကြံ့ခွနဲ့လည်းပေါင်းခဲ့ပြီးသွားပြီ။စစ်တပ်နဲ့လည်းပေါင်းခဲ့ပြီးသွားပြီ။ဘာမှဖြစ်မလာဘူး။ဒီနေ့အချိန်ဒီနေ့အခါမှာစစ်ရှောင်ဒုက္ခတဲ့စခန်းတို့ကောင်တော်မှာအဲလွတ်တော်ကိုယ်စားလှယ်တွေကလူလုံးမပြရဲ့။ ဒီနေ့အချိန်ဒီအခါမှာတော့မှလွတ်တော်ကိုယ်စလဲတွေဟာဒုက္ခတဲ့စခန်းတွေကိုလူလုံးသွားမပြရဲဘူးအဲ့တော့ခမားတို့ရွေးကောက်ပွဲဝင်ခြင်းမဝင်ခြင်းဟာဘာနဲ့ဆိုင်လဲဆိုတော့ခမားတို့ရွေးကောက်ပွဲဝင်လိုက်တာနဲ့ရခိုင်ပြည်သူလူထုရဲ့စိတ်လုံးညင်ညို့မှုကိုဖြိုခွဲလိုက်သလိုဖြစ်သွားတယ်ရခိုင်တိုင်းရင်းသားတွေအားလုံးဟာအခုအချိန်မှာရခိုင်တတ်တော်အေအေကိုထောက်ခံနေကြ ကြက်ခိုင်းတက်တော်အေအေကိုထောက်ခံနေတဲ့တိုင်းရင်သားတွေကိုဘာမှလှုပ်လို့မရ၊ဂိုင်လို့မရတဲ့လွတ်တော်ကိုယ်စလဲတွေကခွဲလိုက်သလိုဖြစ်သွားမယ်ခမများတို့လွတ်တော်ကိုယ်စလဲတွေမှာဘာရည်ရချက်ရှိလဲခမများတို့လွတ်တော်ကိုယ်စလဲတွေမှာဘာရည်ရွယ်ချက်ရှိလဲခမများတို့လွတ်တော်ကိုယ်စလဲတွေဘာလှုပ်လို့ရလဲကျွန်တော်အရင်ဆုံးစပြီးတော့မေးမယ်နော် ရခိ S <S <ess> ုင်လွတ်တော်ကိုယ်စားလှယ်တွေမှာဘာကြီးရွယ်ချက်ရှိလဲခမားတို့ပြောရင်ဖက်ဒရယ်ပဲဒီမိုကရေစီပဲရှောက်ပြောနေတာခမားတို့မှာဘာကြီးရွယ်ချက်မှမရှိဘူးခမားတို့မှာရှိတဲ့ဟာဖဏတ်တိုက်မယ်ဘောမမယ်ထမိန်အောင်ဝင်မယ်အဲ့ဒါရခိုင်လွတ်တော်ကိုယ်စားလှယ်တွေရဲ့ဟိုအမြင့်ဆုံးကြီးမှန်းချက်အခုလွတ်တော်ဝင်မယ်ဆိုတော့ရခိုင်လွတ်တော်ကိုယ်စားလှယ်တွေရဲ့ကြီးမှန်းချက်ကဖဏတ်တိုက်မယ်ဘောမမယ်ထမိန်ချုံမယ်အဲ့ဒါတစ်ပိုပြီးတော့ဘာမှမရှိဘူး တော်တော်ရခိုင်တက်တော် AA မှာရခိုင်တက်တော် AA မှာကြီးမားချက်ရှိတယ်။အာရကန်ဒရင်းဆိုတာရှိတယ်။အာရကန်နိုင်ငံတော်ကြီးဆိုတာရှိတယ်။ခမားတို့လွတ်တော်ကိုယ်စားလှယ်တွေ70နဲ့65နဲ့လုံနေတာဘာတခုမှဖြစ်မလာအောင်။ရခိုင်တက်တော် AA ကရခိုင်ပြည်နယ်မြောက်ပိုင်းမှာအာနာလွှမ်းနေစစ်သားတွေတွားကျင်တိုင်းတွားလို့မရအောင်လာကျင်တိုင်းလာလို့မရအောင်။နောက်ဆုံးရခိုင်ပြည်နယ်က တရားဥပဒေဆိုမိုးရေးမှာပါရခိုင်တက်တော်အေအေကဘယ်လိုပြောမလဲဟိုအဆွမ်းရောက်တယ်ဟိုဘယ်လိုပြောမလဲထိရောက်ရခိုင်တက်တော်အေအေရှိတဲ့အတွဲတရားသူကြီးတွေငကိုတော့ဝအောင်ပေးတဲ့အမေ့အောင်သူတို့မဖတ်ရဲတော့ခင်ဗျားတို့လွတ်တော်ကိုယ်တိုင်ရာဖဏတ်တိုင်ဘောမထမိန်ချုံဒီအဆင့်မဲရှိတယ်စစ်တွေမှာပဲဖြစ်ဖြစ်မြောက်ဦးမှာပဲဖြစ်ဖြစ် ရာတူကြီးဆိုတဲ့កောင်လဲលើកជិនណៃលោកពីអមេមឆាយេរអូលੂវិញមូជីកជះយាយកောင်នេះလဲខោជិនណៃខោលោមិយអូសាជិនណៃសាលោមិយអាយក្វែអ៊ូចុយយេមូဆိုរဲកောင်នេះလဲអណៃជិនណៃអណៃជិនលោមិយអូច័န့်ភုတ်ဆိုរဲកောင်នេះလဲမលោយេរអូអីលូអជានេះមកខំះរបស់យឿកောက်បွယ်វិញមេយឿកောက်បွယ်វិញមេលွត់តောគូ zle ဆိုរဲយកខៃនេះយាយកខៃតៃយិនណានេះលွត់យឿកောက်បွယ်វិញមេဆိုរဲ လူတွေရက်ခိုင်ပြီသူတွေကိုဗာဂရီပေးနိုင်လေရွေးកောက်ពွဲဝင်មែនဆိုរဲ့ရက်ခိုင်លត់តော်គូសលេររីករက်ခိုင်តៃយិនថារីကိုဗာဂရီပေးနိုင်လေခំះញ៉ោក្ដីបေးវមិនပြောណែခំះញ៉ោអីមកហូបិលូပြောមិនលែភ្នាត់តៃភូតហំមកခំះញ៉ោលឹឡឹមអោវបោម៉ណីយាលូបាឝមអោវធំိန်ឈូងណីយាលូអដတ်ឈូមិនអោវ သာเจ้าမလို့ရွေးกောက်ပွဲဝင်မဲ့လွတ်တော်ကိုစလဲဆိုတာရခိုင်တစ္ဆာပေါက်တဲ့เจ้าရခိုင်တိုင်းရင်းသားတွေတည်တည်ချာချာ ती ဖို့လိုတယ်ရခိုင်တစ္ဆာပေါက်တွေကမှတ်ပုံတင်ပြီးသူတို့ဟာသူတို့ဘလောက်ပဲရွေးกောက်ပွဲဝင်ဝင်ရခိုင်တိုင်းရင်းသားတွေကမဲမပေးဘူးလို့ DAO ရခိုင်တိုင်းရင်းသားတွေကိုသေသေချာချာထောက်ပြတာခမားတို့ရခိုင်ပါတီတွေရခိုင်ပါတီတွေလွှတ်တော်ဲကိုဝင်နေအတွက်ပြဿနာဖြစ်သွားတာဘာလဲဆိုတော့ရခိုင်တိုင်းရင်းသားတွေနဲ့ရိုဟင်ဂျာတွေနဲ့ကွဲကုန်တယ်ရခိုင်နေရွေးကောက်ပွဲဝင်လို့ရလာတဲ့အချိုးအမျက်တိလွှတ်တော်ဲမှာအပြင်းမှာနေရဒကမှာရခိုင်တိုင်းရင်းသားတွေနဲ့ဒေသက တိုင်းရင်သားပဲခော်ခော်ဒေသခံပဲခော်ခော်ဘလူပဲခော်ခော်ရိုဟင်ဂျာတွေနဲ့အကွဲအပြဲတွေပဲဖြစ်လာတယ်ကမန်တွေနဲ့အကွဲအပြဲတွေပဲဖြစ်လာတယ်အဲ့ဒါဘာကြောင့်လဲဆိုတော့အဲ့ဒီရခိုင်တစ္ဆာပေါက်နော်ဟိုရခိုင်ဗာလဲဦးဝေသာအောင်ပါတီပဲဖြစ်ဖြစ်နော်ဒေါက်တာအေးမောင်ပါတီပဲဖြစ်ဖြစ်အဲ့ဒီထမိန်ချုပ်ဘောမဖက်နှတ်တိုက်တဲ့ကောင်တွေကြောင့်ရခိုင်ပြည်ကြီးကဒုက္ခရောက် နော်ကျွန်တော်ထပ်ပြောဦးမယ်ဖနက်တိုက်ဘောမထမိန်ခြုံတဲ့ရခိုင်တစ္ဆာဘောက်တွေကြောင့်ရခိုင်နိုင်ငံတော်ကြီးရဟိုဘယ်လိုပြောမလဲရခိုင်ပြည်နယ်ကြီးကဒုက္ခရောက်တယ်အချင်းချင်းနေပြဿနာတွေတက်ကုန်လာခင်ဗျားတို့အခုရွေးကောက်ပွဲဝင်မဲ့ဆိုတော့အဲ့ရခိုင်ပါတီနှစ်ပါတီလုံးပေါ့ထမိန်ခြုံတဲ့ပါတီရဘောမတဲ့ပါတီရ ပါမန်းညမန်းမသိတဲ့ပါတီရောအဲ့ဒီကောင်းနေရခိုင်တိုင်းရင်းသားတွေကိုဘာဂရုမပေးနိုင်လဲဘာမှမပေးနိုင်ရခိုင်တတ်တော်အေအေကဂရုတေမဟုတ်ဘူးခမားတို့ကိုအကာအကွယ်ပေးနိုင်တယ်လောလောဆယ်မှာစစ်တပ်ကတရားဥပဒေနဲ့မင်းမဲ့စရိုက်လုပ်နေလို့ရခိုင်တိုင်းရင်းသားတွေခံနေရတာစစ်တပ်နဲ့အစိုးရကမင်းမဲ့စရိုက်လုပ်နေလို့ရခိုင်တိုင်းရင်းသားတွေဒုက္ခရောက်နေရတာ အဲ့ဒါကဘာကိုပြလဲဆိုတော့ခမရတို့ရခိုင်လွတ်တော်ရခိုင်ပါတီတွေဘာမှမလုပ်နိုင်ဘူးရခိုင်လွတ်တော်ရခိုင်ပါတီတွေဘာမှမလုပ်နိုင်တဲ့အတောကဒီလိုမျိုးရခိုင်ပြည်သူတွေဒုက္ခရောက်နေတာခွေးကြီးဟာစောက်ဖို့သန်း280အကုန်ကြားခံနိုင်တယ်ရခိုင်တိုင်းရင်းသားတွေတူဒဏ္ဍာစ်တစ်ချက်ရောက်မလားလို့ရခိုင်ပါတီတွေဘာပြောရဲလဲဘာမှမပြောရဲဘူးရခိုင်ပါတီတွေဘာလုပ်နိုင်လဲ ဟိုအပြင်းရသတင်းဌာနတွေနဲ့သာအင်တာဗျူးနေတာလွှတ်တော်ထဲမှာအဲ့ရခိုင်တိုင်းရင်းသားပါတီတွေဘာပြောနိုင်လဲအေသအောင်ပါတီဘာပြောနိုင်လဲ ANP ဘာပြောနိုင်လဲ ALP ဆိုတော့ဟိုအပြစ်ခတ်ရစဲကြီးလှုပ်ထားတဲ့ကောင်တွေဘာပြောနိုင်လဲဘာမှမပြောနိုင်ဘူးအဲ့တော့ရခိုင်တိုင်းရင်းသားတွေကငါတို့အခုရခိုင်ပြည်နယ်မှာရထားတဲ့စီလုံးညှို့မှုအတော့ရခိုင်တတ်တော် AA ကိုပဲအပြည့်အဝထောက်ခံရမယ်ခင်ဗျားတို့ရခိုင်နေဟုတ် ยะไคนี่အတီးကြရတော့မယ့်အာရကနိုင်ငံတော်ကြီးအာရကအိမ်မက်ကိုခင်ဗျားတို့ဖျောက်လို့မရဘူးအဲ့ဒီလွတ်တော်ကိုဝင်မဲကောင်းနေဆိုတာသူတို့သွားမယ့်အမြင့်ဆုံးဟာသူတို့ပြောတဲ့စကားဖက်ဒရယ်ပဲရှိတယ်အဲ့ဒါနှစ်ပေါင်းတစ်သန်းဆောင်းရမယ်အဲ့ยไคပါတီတွေ पे မဲ့ကတိရခင်ဗျားတို့အမြင့်ဆုံးကဖက်ဒရယ်ဖက်ဒရယ်ပြည်ထောင်စုဖက်ဒရယ်ပဲ အဲ့ဒီဖရယ်ရာဘုတ်ကိုလွှတ်တော်ထဲမှာရခိုင်ပါတီတွေဝင်မဲ့ဆိုရင်နှစ်ပေါင်းတသန်းတိတိတောင်မှမကျင်းသေးဘူးဖရယ်ရာဘုတ်နှစ်ပေါင်းတသန်းတိတိတောင်မှဖရယ်ရာဘုတ်မကျင်းသေးဘူးရခိုင်တက်တော်အေအေအေကအင်အားကောင်းလာပြီဆိုအနေအံဆုံးဘာရမလဲဒီလားအထူးသီးသန့်ကိုပိုင်းအုတ်ချုပ်ခွင့်နေမည်အထူးသီးသန့်ကိုပိုင်းအုတ်ချုပ်ခွင့်နေမည် အဲ့ဒါအ ਨੇ စုံအာရကန်နိုင်ငံတော်ကြီးမပေါပေါောက်ခဲ့သေးဘူးဆိုရင်တောင်မှရခိုင်တက်တော်အေအေရှိမှအထူးသီးသန့်အထူးသီးသန့်နော်ကိုပိုင်အုတ်ချုပ်ရင်းနေမြရပါအဲ့ဒါဆိုတာ ਨੇ ရခိုင်တိုင်းရင်းသားတွေရဲ့ဘဝဟာအကုန်ပြောင်းသွားပြီအ ਨੇ စုံဝါအဆင်တန်ရပြီဒါကြောင့်မလို့ရခိုင်တိုင်းရင်းသားတွေဟာတေးသေးသေးချာချာ딛ဖို့လိုတယ် ရွေးကောက်ပွဲဝင်နေတဲ့កောင်းនេះហាយខိုင်းទិសាបောက်តិអីအတိုင်းပဲတခြားតៃရင်းသားတွေလည်းတីៗឆាឆាទីវို့លို့ခំះမျာတို့အခုកាချင်းនេះရွေးကောက်ပွဲဝင်មេအဲ့ဒီရွေးကောက်ပွဲဝင်មេកាချင်းនេះခំះမျာတို့အမြင့်ဆုံးកាឌីបေးណៃណាဖ៉ររឿခំះမျာတို့ရွေးကောက်ပွဲဝင်មេកាချင်းလွတ်တော့គូសិលែទីအများဆုံးခំះမျာတို့ကိုកាឌីបေးណៃណាဖ៉ររឿအဲ့ဒီဖ៉ររឿយ៉ាဖို့និតបောင်းဘ្លောက်សောင်းអាចម្នាក់ទីឡាកាချင်းនេះ နိဘောင်းတပန်းနဲ့6သိန်းလောက်စောက်ရမယ်။ဟိုဒါမှမဟုတ်ရင်ဖျားပွင့်သလိုပေါ့။၄သိန်းချေနဲ့ကဘာ3သိန်းလောက်စောက်ရင်ကချင်ဖက်ဒရယ်နိုင်ငံတော်ကြီးပေါ်လာလိမ့်မယ်။၄သိန်းချေနဲ့ကဘာ3သိန်းစောက်ရမယ်။ကချင်ဖက်ဒရယ်နိုင်ငံတော်ကြီးပေါ်ပေါ့။ဒါကြောင့်မလို့ကျွန်တော်အမြဲတမ်းပြောရတယ်။ KIA တခုတည်းကိုပဲအားပေးဖို့လိုတယ်။ AI KIA ကခေါင်းဆောင်တွေအချောင်ခိုးနေတယ်။ KIA ကခေါင်းဆောင်တွေကြိမ်းကိစ္စလုပ်နေတယ်ဆိုရင်ကို့အချင်းချင်းနေမှာ ဖြည့်ရှင်းဖို့အရေးကြီးတယ်။အခုရခိုင်တိုင်းရင်းသားတွေကိုဒီနေ့ပြောရတာဘာလို့ပြောရတာလဲဆိုတော့ခမားတို့ရခိုင်တက်တော်အေအာမှာလောလောဆယ်အခြေအနေအသည့်ဘသူမှကြိမ်းကြစ်လုတ်တဲ့ကောင်းဆောင်မရှိသေးဘူး။ရခိုင်တက်တော်အေအာမှာလောလောဆယ်အခြေအနေအသည့်အချိန်အခါအသည့်ဘသူမှကြိမ်းကြစ်လုတ်တဲ့ကောင်းဆောင်မရှိသေးဘူး။ဒါပေမဲ့ခမားတို့ရခိုင်နှစ်ပါတီမှာကကြိမ်းကြစ်တည်ကြီးပဲ။ဘောမတဲ့ကောင်နဲ့ထမိန်ချုံတဲ့ကောင်နဲ့ကြီးပဲ။ ခင်ဗျားတို့အခုရဟိုရခိုင်ပါတီမှာဘာဖြစ်လို့အခု AMP ကိုလဲဗောမာတဲ့ပါတီလို့ပြောလဲဆိုတော့စစ်တပ်ကိုခေါ်သွားတာအဲ့ AMP ရပါတီရကောင်းနေအင်းုဆိုင်လည်းပါတယ်နော်ခိုင်ပြည်သူတို့လည်းပါတယ်အဲ့ဒါကိုတည်တည်ချာချာသိဖို့လိုတယ်ခင်ဗျားတို့ဘယ်ရခိုင်လွတ်တော်ကိုယ်စားလှယ်ကစစ်ပြေးဒုက္ခသည်တွေရှိတဲ့နေရာကိုလာပြီးမျက်နာလေးပြတဲ့ရခိုင်လွတ်တော်ကိုယ်စားလှယ်တော်ရှိလို့လဲဒါကြောင့်မလို့ ခင်များတို့အခုရနေတဲ့စီလုံးညင်ညွတ်မှုအခုရနေတဲ့စီလုံးညင်ညွတ်ညင်ညွတ်မှုအခုရနေတဲ့ပြန်လဲသစ်မြက်ရည်အခုရနေတဲ့ပြန်လဲသစ်မြက်ရည်ဆိုတာဘာလို့ပြောတာလဲရခိုင်တပ်တော် AA ကိုရိုဟင်ဂျာတွေကအပြည့်အဝထောက်ခံတယ်အဲ့ဒါခင်များတို့ရခိုင်တိုင်းရင်းသားတွေအတွက်တံပိုးဖြတ်လို့မရတဲ့ရခိုင်တပ်တော် AA ရဲ့တော်လန်ရေး ခင်ဗျားတို့ရခိုင်တိုင်းရင်းသားတွေတံပိုးဖြတ်လို့မရတဲ့ရခိုင်တက်တော်အေအေရဲ့တော်လှန်ရေးကြောင့်ရခိုင်တိုင်းရင်းသားတွေနဲ့ရိုဟင်ဂျာတွေကြားထဲမှာနားလည်မှုရှိလာတယ်။ရိုဟင်ဂျာတွေကအေအေရခိုင်တက်တော်ဤကိုထောက်ခံလာတယ်။ဒါဖြစ်လို့ရိုဟင်ဂျာတွေရခိုင်တက်တော်အေအေကိုထောက်ခံလေ။ရခိုင်တက်တော်အေအေကမျောလင့်ချက်ပေးနိုင်လို့ရခိုင်တက်တော်အေအေကမျောလင့်ချက်ပေးနိုင်လို့ ခင်များတို့လွတ်တော်ကိုစလဲတွေကဖနှက်တိုက်မယ်ဘောင်းမရမထမိန်ခြုံမယ်အဲ့ဒီកောင်នេះတកောင်းမမအားဘူးအဲ့ဒီកောင်នេះကလိန်ကကြီးလျှောက်ပြောနေတာအချိនេះအမှန်ကိုရခိုင်တိုင်းရင်သားတွေတိတ်တိတ်ခြားခြားទីဖို့လိုတယ်ကျွန်တော်တို့ရခိုင်တတ်တော်အေအေကစစ်နိုင်နေတဲ့အချိန်မှာစစ်ရဲကိုနောက်နေအောင်လှုပ်နေတာအဲ့ဒီရခိုင်တစ္ဆာပောက်တွေလွတ်တော်ကိုစလဲတွေ လွတ်တော်ကိုယ်သလဲတွေအဲ့ဒီလူတွေကရခိုင်တက်တော်ဘာဖြစ်လို့သူတို့ငြင်းကြံရေးယူခိုင်းတာလဲဆိုတော့အဲ့ဒီကောင်တွေတော်တော်များများကစစ်တပ်နဲ့ပေါင်းပြီးတော့ကလိန်ကြစ်လှုပ်ပြီးတော့သူတို့တွေလည်းပြည်သူလူထုရဲ့မျိုးတွေယာတွေကိုတင်ထားတဲ့ကောင်တွေများနေလို့ထမိန်ခြုံတဲ့ပါတီရကောင်တွေလည်းဒီအတိုင်းပဲဘာဖြစ်လို့ထမိန်ခြုံတဲ့ကောင်ပါတီရကောင်တွေကခမားတို့လေထမိန်ခြုံတဲ့ပါတီနဲ့မဟာမိတ်လှုပ်တဲ့ပါတီရကောင်တွေကဘာဖြစ်လို့ဟိုရွေးကောက်ပွဲလှုပ်ခြင်းလဲအေးအေးရခိုင်တက်တော် တကယ်လို့အာနာရယတော့ရင်အဲ့ဒီကောင်းတွေကခွေးတွေနွားတွေဖြစ်မဲ့ကောင်း။ဘာမှအာနာရ့ဘုမပြောနဲ့အရေချင်းမရှိဘဲနဲ့အာနာယူထားတဲ့ကောင်းတွေ။ရခိုင်တိုင်းရင်းသားတွေအတွက်ဘာမှမလုပ်တဲ့ကောင်းတွေ။ဒီလိုကောင်းတွေကလွတ်တော်တွေကိုဝင်ခြင်းနဲ့။ငားသိမ်းလိုခြင်းနဲ့။ခမရိုးရခိုင်တက်တော်အေအေးကိုချင်းပြည်သူတွေကလည်းထောက်ခံတယ်။ရခိုင်တက်တော်အေအေးကိုချင်းပြည်သူအစ်စ်တေရာထောက်ခံတယ်။ ရခိုင်းတက်တော်အေအေးကိုမထောက်ခံတဲ့ကောင်တွေဆိုတာစစ်ဘောမှနေတဲ့ကောင်တွေဘောငုံနေတဲ့ချင်းကောင်းဆောင်တွေရခိုင်းတက်တော်အေအေးကိုချင်းပီသူတွေအကုံထောက်ခံတယ်မထောက်ခံတဲ့ကောင်တွေကထမိန်ချုံတဲ့ကောင်တွေဘောငုံနေချင်းတွေခေါင်းဆောင်တွေဒါအိုချင်းတိုင်ရင်သားတွေအကုံသိတယ်ချင်းတိုင်ရင်သားအစစ်တွေကအေအေးကိုထောက်ခံတယ် အခု AA ကိုစန့်ကျင်နေတယ်ဆိုတော့ချင်းနေဆိုတော့ဘောငုံနေတဲ့ချင်းနေထမိန်ချုံနေတဲ့ချင်းနေချင်းကောင်းဆောင်နေ CNF လူမျိုးဟိုဘယ်လိုပြောမလဲဓမြတိုက်တဲ့ NCA ကောင်းနေ။ဘာဖြစ်လို့ CNF က AA ကိုစန့်ကျင်တာလို့ထောက်ခံတာလို့လို့လို့ပြောပြမယ်။ CNF မှာရှိတဲ့ဟာပါလေသိလား။တကြံတနတ်တော်မရှိဘူး။ တကယ်လို့ AA လိုမျိုးအင်အားလည်းရှိတယ်အ Yield ချင်းလည်းရှိတဲ့ကောင်တွေ NCA တည်းကိုဝင်လာခဲ့မယ်ဆိုရင်အဲ့ဒီကောင်တွေဘယ်ကောင်းမှအာနာမရှိတော့ဘူးအဲ့ဒီကောင်တွေဘာမှပြောလို့မရဘူးခွေးရည်ဂျောင်ပိတ်တယ်လိုမျိုးသူတို့ခံရမယ်အဲ့တော့တကယ်တကယ်ပြောရင်အခု NCA မှာလက်မှတ်ထိုးထားတဲ့ကောင်တွေအကုန်လုံးက AA ပါမှလည်းကြောက်တယ် KIA ပါမှလည်းကြောက်တယ် TNL လေးပါမှလည်းကြောက်တယ်ကိုကန့်ပါမှလည်းကြောက်တယ်ဝါပါမှလည်းကြောက်တယ်မိုင်းလားပါမှလည်းကြောက်တယ်ဘာဖြစ်လို့ကြောက်တယ် သူတို့ကမိသားစုတော်လှန်ရေးလုပ်နေတာအေးအေးဆိုတာကရခိုင်တမျိုးသားလုံးအတွက်တော်လှန်ရေးလုပ်နေတာဒါမျိုးကိုသိဖို့လိုတယ်။ခိုအုပ်ကဆိုတဲ့ကောင်ဘယ်နေရာမှပြန်လို့မရဘူး။ပအိုးဖြူတွေကဥအောင်ခန့်တီတို့က"သူတို့ကသူတို့အစိုးရကြီးကိုချုပ်ပြီးလက်လက်ချထားပြီးတော်ပြီ"အောင်ခန့်တီနေရာမှာခိုအုပ်ကပြန်လာလို့မရဘူး။အဲ့ဒီလူမျိုးတမိုင်းတွေကိုလည်းตีဖို့လိုတယ်။ဒါကြောင့်မလို့ခိုအုပ်ကတော့ပအိုးနာမည်ခံပြီးကြိမ်းကြစ်လုပ်နေတာ။အဲ့တော့မြေသိန်းခန့်ကနဲ့ပအိုးတွေကိုစစ်တပ်ကဗာပြောလေသီးလား မင်းတို့ငါတို့ရှိမှမြေလာမတောင်းနဲ့ခေါုပ်ကကားပါမင်းနဲ့အခုရောင်းစားသွားပြီလေအဲ့ဒီလိုမျိုးတွေဖြစ်နေတာဒါကြောင့်မလို့ရခိုင်တိုင်းရင်းသားတွေကိုပြောမယ်ခမားတို့လောလောဆယ်ရထားတဲ့သွေးစည်းညီညွတ်မှုခေါင်းဆောင်ကောင်းဗိုလ်ချုပ်ထွန်းမြတ်နိုင်တို့ကိုညိုထွန်းအောင်တို့နော်ဟုတ်ဘယ်လိုပြောမလဲကိုဘလူလဲဟုတ်ဗဇက်ဖြားတယ်မိနေလို့ပါအဲစိတ်မဆိုးပါဘူးဘုံဘူးကြီးကြော်ဟန်တို့ကိုယ်ခိုင်ဒုက္ခတော့ အကုန်လုံးခမရတို့ခေါင်းဆောင်ကောင်းတွေရတဲ့အပြင်မှာလူငယ်တွေခေါင်းဆောင်ကောင်းတွေရတဲ့အပြင်မှာလူငယ်တွေသူတို့ရဲ့ရှေ့မှာအနာဂတ်ကိုအမျှော်အမြင်နဲ့ကြည့်ထားတာအသက်90ပြည့်တဲ့လူတွေမှရှိသေးဘူးသူတို့အနည်းဆုံး70နှစ်လောက်အလုပ်လုပ်လိုက်တာနဲ့ခမရတို့ရခိုင်ပြည်ကြီးကပွင့်ဝင်လေးလေးထပ်ပြောင်းမယ်စင်ကာပူတည်ထောင်သားနိုင်ငံဆိုပြီးရခိုင်နေအော်လို့ရတယ်သူများနိုင်ငံကိုသွားစော်ကားတာမဟုတ်ဘူးစင်ကာပူလိုកောင်းမျိုးကိုစောင့်ကြီးပဲကန်လို့ရတယ်ရခိုင်နေ ကျွန်တော်တို့စင်ကာပူရဲ့အကြီးကလျော့ဝက်ချက်ဆိုတဲ့ဟာကိုမနှက်ပါမနှက်ကြမှာကျွန်တော်ပြောပြမယ်စင်ကာပူကိုကျွန်တော်တို့ဘာမှအထင်ကြီးစရာမလို့စင်ကာပူကိုကျွန်တော်တို့ဘာမှအထင်ကြီးစရာမလို့စင်ကာပူရဲ့လျှော့ဝက်ချက်ကအဲ့ဒါဘာလဲဆိုတော့ဗမာစကားလိုဟာမျိုးကိုမသုံးလို့၃စားလိုမရတဲ့ဘာသာကိုနိုင်ငံတော်ဘာသာမလုပ်လို့စင်ကာပူတိုးတက်တာအဲ့ဒါမျိုးတွေပြောပြမယ်အဲ့တော့ထားပါတော့ရခိုင်တိုင်းရင်းသားတွေအနေနဲ့ရခိုင်ပြည်သူလူထုအနေနဲ့ သေးသေးချာချာစဉ်းစားဖို့ကိစ္စကအဲ့ဒီရွေးကောက်ပွဲဟာငါတို့နဲ့မဆိုင်ဘူးရွေးကောက်ပွဲဝင်မယ့်កောင်းတွေဟာရခိုင်တစ္ဆာပေါက်တွေဒီလိုកောင်းတွေကိုငါတို့ပြည်သူတွေကပဲဆုံးမမှာအမေថាပြောဦးမယ်เนาะရွေးကောက်ပွဲဝင်မယ့်កောင်းတွေဟာရခိုင်တစ္ဆာပေါက်တွေဒီလိုកောင်းမျိုးတွေကိုငါတို့ပြည်သူလူထုကသေသေးချာချာဆုံးမမှာအမေရခိုင်တတ်တော်အေအေးကြီးเนาะအာရက္ခနိုင်ငံတော်ဖြစ်လာတဲ့အချိန်မှာအဲ့ဒီရခိုင်တစ္ဆာပေါက်တွေကို သေးသေးချာချာအေးကြီးယူပါမယ်ဒီလိုအတွေးခော်မျိုးရခိုင်ပြည်သူလူတို့တရက်လုံးမှာရှိထားဖို့အရေးကြီးတယ်နောက်တစ်ချက်ကတကယ်လို့ခမားတို့အေးအေးဒါငင်းချမ်းရေသပွဲဝိုင်းတည်းမှာပါသွားပြီဆိုရင်ခမားတို့ရခိုင်နေရဲ့အိမ်မက်ကတဝက်လောက်ပျောက်သွား90%ရခိုင်နှုန်းလောက်ပျောက်သွားပြီဘလို့မပြန်ရဖို့မရှိတော့ဘူးအဲ့တော့ကြခိုင်တိုင်းရင်းသားတွေချလက်ဆာနဲ့ဆက်ချခံလက်ဆာနဲ့ဆက်ခံအဲ့လိုမဟုတ်ပဲねခံလိုက် ငိမ့်လိုက်ခံလိုက်ငိမ့်လိုက်ခံလိုက်ငိမ့်လိုက်ဆိုရင်ရခိုင်တိုင်းရင်းသားတွေရေဘဝကြီးရဗတော်မကောက်စားမှာမဟုတ်ဘူရိုဟင်ဂျာတွေလိုပဲခံစရာရှိရင်ပပဆက်ဆက်သတ်တာကျွန်တော်ထပ်ပြောပြရစီနော်ရိုဟင်ဂျာတွေလိုပဲခံစရာရှိရင်ပပဆက်ဆက်ခံတာရိုဟင်ဂျာတွေအဲ့လိုမျိုးပပဆက်ဆက်ခံလိုက်လို့နိုင်ငံတကာကဖီအာပေးလို့ရတာခမရတို့ရခိုင်နေလဲလောလောဆဲခမရတို့တကယ်တကယ်ကြရင်တည်တည်ခြားခြားမခံနိုင်ဘူး เสียปีนနေတာหมั่นနေโดยใบเมย์ยะไคต้ายยินทาริพับๆสะเสะอัตตมคันอะดีตั๊ดลงเลยตูรู้ไม่เอาปมหาสิทัตก์កောင်းនេះចောက်ពូចောက်ដែរပြောលុះရှင်បមហាសិតតាចូលឯកောင်းនេះយ៉ាអង្គុឝរសមិនលាយេ ਊ អោសန်းสุจีပြောថាដែរဖេဖេตีថောင်းថាដែរสิทัตကိုថាត់ពីកាកွယ်ពោទុកនាយកនគរក៏មិនပြောមិនឡើយអព្វឿ ζί នេះបាថាត់ខនวะអីលុမျိုးยะไคต้ายยินทาរីកยะไคตတ်តော်อีอีក ကိုယ်ရိုးဆုံးအနစ်နာခံပြီးရခိုင်ပြည်သူတွေအတွတ်လုံနေတာအဲ့ဒီလိုလုံနေတဲ့အဖွဲအစည်းကိုမထောက်ခံကျွန်တော်တို့ရခိုင်နေတသက်လုံးလူဖြစ်ရှုံးနေတယ်တသက်လုံးလူဖြစ်ရှုံးနေတယ်ရခိုင်တတ်တော်အေအေးစီဒါရခိုင်နေအတွတ်နော်ရခိုင်နေအတွတ်ညှော်လင်းချက်ကိုယ်ခိုင်ဒုက္ခစကားတခွန်းပြောအဲ့ဒီဟာထိရောက်တယ်ခပြားတို့ရှိရနေဥဆန့်ကျော်လာလွတ်တော်ဥက္ကဋ္ဌ တကယ်တကယ်ကြသမရာဘာဖြစ်တဲ့အရေချင်းရှိတဲ့လူဥစာကျော်လာကြိုက်တာပြောဗမာတွေဂယုတော်မဆိုင်ဘူးမသားမာကြီးကဂယုတော်မဆိုင်ဘူးသိချင်းစိုးကြီးကဂယုတော်မဆိုင်ဘူးဥစာကျော်လာကြိုက်တာပြောဒါပေမဲ့ကိုခိုင်ဒုက္ခတခုံးမယ်ပြောဗမာတွေသေးပါထွက်တယ်အစိုးရအဖွဲ့သေးပါထွက်တယ်ကိုခိုင်ဒုက္ခတခုံးမယ်ပြောကိုခိုင်ဒုက္ခတခုံးမယ်ပြောဗမာတွေသေးအတောင်းလိုက်ဖြန်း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 ကြတယ် နွားမသေးပါတယ်လို့ဗမာរីသေးသေးပါတယ်။ဗိုလ်ချုပ်ထိုးမြနိုင်တခုပြောစစ်တပ်ကကောင်းနေ။မိမအိုတိရမှာတခါတည်းဘလို့ပြောမလဲအဲ့လိုမျိုးလုထားတယ်။ကိုညိုထုံးအောင်တခုံးမပြော။ဗိုလ်ဘိုလ်မူကြီးကျော်ဟန်လက်တချက်ကလေးပဲမြောက်။ဗမာစစ်တပ်ကကောင်းနေအဲ့နွားမသေးပါတယ်လို့ဖြန်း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 ဖြစ်တယ်။ဒီလိုအခြေအနေမှာရခိုင်တိုင်းရင်းသားတွေအနေနဲ့ အေအေကလွဲပြီတခြားကိုသွားထောက်ခံလို့မရအောင်။ဘာဖြစ်လို့တခြားကိုသွားထောက်ခံလို့မရလဲ။ခမားတို့အင်အားတွေအကုန်လုံးကအေအေမှာပဲရှိနေရမယ်။စီလုံးညင်ညွတ်ချင်啊ရခိုင်တိုင်းရင်းသားတွေရဲ့အောင်းပွဲ။ဒီရခိုင်တက်တော်အေအေရှိတဲ့အတွက်ရိုဟင်ဂျာတွေကပါလာပြီးတော့ပူးပေါင်းတယ်။မပူးပေါင်းအောင်မှထောက်ခံတယ်။ရခိုင်တိုင်းရင်းသားတွေနဲ့ရိုဟင်ဂျာတွေနဲ့အဆင်ပြင်းပြေတယ်။အဲ့တော့ ရခိုင်ပါတီတွေဟာရခိုင်သစ္စာပေါင်းကြီးဖြစ်တယ်ဆိုတာရခိုင်တိုင်းရင်းသားတွေတည်တည်ချာချာទីဖို့လုပ်တယ်။ဒီလိုပဲတခြားတိုင်းရင်းသားတွေကလည်းအဲ့ဒီလွှတ်တော်ရွေးကောက်ပွဲကိုဝင်မဲဆိုတဲ့ကောင်းနေရဖက်နှက်တိုက်မယ်ဘုန်းငုံမယ်ထမိန်ချုံမယ်အဲ့ဒီဟာလွဲပြီးဒီကောင်တွေမှလှုပ်เสียဘာမှမရှိဘူး။ဗမာပြည်ရဲ့လွှတ်တော်နိုင်ငံရေးဆိုတာဖက်နှက်တိုက်မယ်ဘုန်းငုံမယ်ထမိန်ချုံမယ်အဲ့ဒါထက်လွဲပြီးဘာမှလှုပ်လို့မရဘူးဒါကြောင့်မလို့ကျွန်တော်ဟာ ရခိုင်တော်လန်ရေးကိုအပြည့်အဝထောက်ခံတယ်အာရကန်နိုင်ငံတော်ကြီးကိုအပြည့်အဝထောက်ခံတယ်ရခိုင်နဲ့ရိုဟင်ဂျာတွေစီးလုံးညညရေးတို့အစွမ်းကုန်ကြိုးစားတယ်ရခိုင်တက်တော်အေအေးသာလျင်ရခိုင်တိုင်းရင်းသားတွေရဲ့ကံကြမ္မာကိုကဲတင်နိုင်ပါလိမ့်မယ်ဂျေဇူးအများကြီးတင်ပါတယ်ရခိုင်မှာလွတ်တော်ပါတီနိုင်ငံရေးလှုပ်တဲ့ကောင်းနေအကုန်လုံးဟဖဏတ်တိုက်ဘုန်းကုန်ထမိန်ချုံကလိန်ကကျစ်လုံး 过去下来讲你一遍，啊，高楼表达别，建筑面一点嘛嘞。